အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာရမင်းကံဘလူရေးသားထားတဲ့ဖွားမန်စိတ်နဲ့ရွာရဲ့အပေခံနန်းကြိုင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရွာမြေကချောင်းစုံလို့ခေါ်ကြတယ်ထိုရွာမှာဇာတ်လမ်းအားအခြေတည်ခဲ့တယ်ဟဲ့ကောင်မဒီလိုလာခဲ့စမ်းဒီမှာငါလောက်ကန်နေရတယ်ကိုနင်မမြင်ဘူးလားဟင်ဟုတ်လာပါပြီတော်ကြီးကောင်မအစားစားရင်တော့မသိကြအောင်စောင့်ပြီးတော့မစားပဲနေလိုက်ပေါ့အလောက်ကြတော့ရေးသားကိုအချောင်လိုက်လို့ကောင်းနေလိုက်တာအေးဒေါ်အေးမကမိမမဲတယောက်ဖြစ်တဲ့ချောင်းနဲ့ရွယ်တူမဖြစ်သူနန်းကြိုင်လေးကိုပြောဆိုနေခြင်းဖြစ်ပါတယ်နန်းကြိုင်လည်းအတော်ဖြစ်သူကြောက်ရွံ့ပြီးမိဖို့ရဲ့ရှေ့စင်အိုးထဲကိုရှေးခတ်ယူပေးတယ်နန်းကြိုင်လေးရဲ့ဖခင်ဖြစ်သူနဲ့ဒေါ်အေးမကမောင်နှမတော်ဆက်တယ်ဖခင်ဖြစ်သူကနန်းကြိုင်လေးမွေးခင်စအရွယ်မှာဒေါ်ထဲမှာပိုးထီကတည်ဆုံသွားခဲ့တယ်နန်းကြိုင်နှစ်နှစ်သမီးအရွယ်ရောက်တဲ့အခါကြံရက်တဲ့မိခင်ဖြစ်သူအားထက်မှန်ပြီးဆုံးရှုံးသွားရရှာရင်ပဝင်းချီရဲ့ဝေဖန်မှုကိုမခံနိုင်လို့ဒေါ်အီးမာကနန်းကြိုင်ကိုမမွေးစားခြင်းပေမဲ့မွေးစားထားရတယ်။ဒေါ်အီးမာမှာဖိုးပေနဲ့ပူဆူးလို့ခေါ်တဲ့သားနဲ့သမီးရှိတယ်။ဖိုးပေဟာကြီးဖြစ်ပြီးအသက်အပြည့်73နှစ်အရွယ်ပင်ပူဆူးကလည်း7နှစ်အရွယ်ပင်ဖြစ်ပါတယ်။သူတို့ထက်ပင်ငယ်ရွယ်တဲ့နန်းကြိုင်လေးတို့သာဒေါ်အီးမာအိမ်အလုံးအများစုကိုစုပြုံပြီးတော့ခိုင်းစေတတ်တယ်။နန်းကြိုင်လေးခင်ဗျာသူအားအလိုမကျရင်လေဒေါ်အီးမာရဲ့အရိုင်းနဲ့အဆူဆဲကိုခံရသေးတယ်။ဒီလိုမပျော်ရွှင်ရတဲ့ရဝမနန်းကြိုင်နေထိုင်ရှင်မှာဟဲ့နန်းကြိုင်နေကုထွက်ခဲ့ကုထွက်ခဲ့စမ်းရှင်ရှင်တော်ကြီးမိဖို့ထဲမှာထမင်းအိုးလေးတည်နေကြတယ်ချောင်းနဲ့အရွယ်ကလေးဟာမျက်နှာထံမှာအုံမေးများကပေးတလို့နေပါတယ်။ခြံဝိုင်းထဲမှာအတော်ဖြစ်သူရဲ့အော့ခေါ်တန်ကြောင့်ထမင်းအိုးကိုလောတကြီးချကအတော်ဖြစ်သူထံကိုနန်းကြိုင်ပြေးလာခဲ့တယ်။သူကချောင်းဝိုင်းထဲမှာအတော်ဖြစ်သူနဲ့ရွာထဲမှာမိမကြီးတူရောက်ရှိနေတာကိုနန်းကြိုင်တွေ့လိုက်ရတယ်။ထိုသူတို့ကသူမကိုဒေါသတကြီးမျက်လုံးများပြစ်ဆိုင်ပေးကြည့်နေကြတယ်။ဒေါ်ကြီးတို့ကြောင့်နန်းကြိုင်ကြောက်ရွံ့နေမိတယ်။ဒီနောက်လာခဲ့စမ်းနန်းကြိုင်ဒီမှာနင်းเจ้าတွေကိုလာတိုင်နေတယ်။နင်းသူသားကိုတွန်းလှည့်ပစ်ခဲ့တယ်ဆိုအဲ့ဒါဟုတ်သလား။ဒေါ်အီးမအမေကိုနန်းကြိုင်ကြောက်ကြောက်လန့်လန့်နဲ့တမီးကိုဒေါ်ကြီးခိုင်းလို့ဈေးသွားဝယ်တာပါ။အဲ့ဒါလမ်းမှာထွန်းကျော်ကတမီးကိုမိဘမဲ့လေးလာနေပြီဆိုပြီးခဏခဏလိုက်စားနေတာသူစတာကိုတမီးဘာမှပြန်မပြောပါဘူးတော်ကြီးရဲ့ဒါပေမဲ့လေသူကတမီးသွားမဲ့လမ်းကိုလက်နဲ့တားတားပြီးတော့ကာစီးနေလို့တမီးတွန်းလိုက်မိတယ်လို့ဖြစ်သွားတာပါ။"အိုးအေးညို့ငါသားလက်နဲ့တားတာပဲရှိတယ်။ညံ့ငါသားကိုတွန်းလှည့်ပြစ်တယ်လေ။မိုင်ရိုင်းလိုက်တဲ့ကလေးမှဒါကြောင့်မိမရှိဖားမရှိဖြစ်နေတာ။ပြူစုကျွေးမွေးတဲ့ဟာရီကလည်းဘာတုံတန်မှုမှမရှိကြတာ哦။"ကဲကြားသလားနန်းကြိုင်။နင်းကြောင့်ငါတို့ကပြောဆိုခံနေရတယ်။အဲ့ဒါနင်းပြစ်နေတော့သိရဲ့နော်။"သွားကျိန်လုံးကိုယူခဲ့ဟုတ်နွားရရန်ထားတဲ့ကျိန်လုံးကိုနန်းကြိုင်သွားယူပေးရတယ်ထိုကျိန်လုံးကိုတော်အီးမာကနန်းကြိုင်စီမှာယူလိုက်ပြီဒီမှာတော်သားအတွက်ကြုံရိုက်ပေးမယ်ဒီလိုဆိုရင်တော်ချင်နဲ့မလားမိလီတော့အစောကမြို့သမီးကကောင်းကြီးပြရတယ်ထမိန်ကိုလှန်ထားနန်းကြိုင်သူ့ရဲ့ထမိန်ကိုလက်ဖြစ်ခြေသလုံးပေါ်လှန်ပေးထားရတယ်အတံမထွက်နဲ့အတံမထွက်နဲ့တော့ပြောတော့နန်းကြိုင်နားကျင်သမျှကိုအန်ကျိတ်ခါနေရတယ်နန်းကြိုင်ရဲ့မျက်နှာထက်မှာတော့အိုမေမြာမျက်ရည်စည်းကြောင်းများဖြင့်ရှုပ်ပေလိုနေပါတယ်။အားရောင်ရိုင်းနှက်ပြီးလေတော့အစောကအမျိုးသမီးလေးပြန်သွားတယ်။ဒေါ်အီးမာကမတ်တက်ရက်နေတဲ့နန်းကြိုင်ကိုငါရွာထဲသွားအောင်မယ်ညီနွားစာကြွေးထားလိုက်။နောက်ပြီးနွားချီတွေလည်းတေချာကြုံထားနော်။ကြားသလားငါပြောတာ哦။ဟုတ်ကဲ့ဒေါ်ကြီး။ဒေါ်အီးမာထွက်သွားလေတော့နန်းကြိုင်လေးထောင်းနေထောင်းနေနဲ့သွားရရှာပါတယ်။ခြေတလန်းလန်းလိုက်တော့အသေးကြွေမတက်အနာကျင်နေရှာတယ်။ဒါပေမဲ့ခိုင်းသလိုမလုပ်ထားရင်ပိုပြီးရိုင်းနှက်မှာဖြစ်တာကြောင့်နာကျင်မှုကိုအောင်းဤပြီးနန်းကြိုင်လောက်ကင်နေရရှာတယ်။ဟဲ့မတိုးတရမွေကိုက်ခင်ရလို့သုံးသွားပြီရဲ့အေးဟဲ့ဘလို့ဖြစ်ရလဲဒိုးလည်းမသိဘူးအေးတနေ့ရအောင်တွေ့လိုက်သေးရဲ့ဟဲ့ဟိုနေ့ကမတိုးနန်းကြိုင်အတော်စီကိုတွားတိုင်သေးရဲ့နော်အေးလေအတော်ကနန်းကြိုင်ကိုမတိုးရှင်မာရင်ရိုက်ပြလိုက်တာဆိုပဲဘာဆိုင်ရမှာလဲအေးမတိုးသေးတာနန်းကြိုင်ကမချေနှက်လို့လုံးလိုက်သလားမသိတာကလေးမကမွေကလေးကအဖေမရှိရမဟုတ်ဘူးငါ့ထင်အဲ့ဒီကလေးမလေးအောင်လန်းတွေပါတယ်တက်တယ်ထင်နေအေးဟုတ်တော့ဟုတ်ပါမလားဟုတ်တယ်မသိဟုတ်အေးညီတို့ကတော့သိမှာမဟုတ်ဘူးအဲ့ဒါလိုမွေးရပါတက်တဲ့စုံမာရရှိတယ်လို့ငါကြားဘူးတယ်အေးဟင်ဒါဆိုကြောက်စရာပါလားအေးပါဆိုဟဲ့ကြောက်တယ်ဆိုဝေးတာနေဟဲ့မဟုတ်ရင်တိုးတွေပါမတိုးလို့ဖြစ်ကုန်လိမ့်မယ်ဒွန်းကျော်ရဲ့မိခင်မတိုးတယောက်မွေးကိုက်လို့ဆုံးသွားခြင်းပေါ်သတင်းများထွက်လာတယ်ရွာထဲမှာနန်းကြိုင်လေးကအောင်လန်းပညာများကိုတက်တယောင်ယောင်ဖြင့်လူပြောများနေတယ်မိမမင်းတူမသတင်းကြားသလားကွာဟင်ကြောက်ကြပါတယ်တော့ဒါတော့မဖြစ်နိုင်ပါဘူးကလေးမကြုတ်ခိုင်းရင်ကြုတ်ရရင်တော့ညိတ်လေးဆန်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 းနေဆိုတာယောက်ျားလေးသိရတာနဲ့အေးပါကွာငါလည်းမယုံပါဘူး
Nong miao chai du mi ta so wa tikai lama su lu pyo ra ba kwa. To pyo ale man na ve. A chi ne sao chi ti ra po to. Dilo ne te ye ma to ima ro mi ta so. Le pye miu ta yen pye zen jare. Miu shi paya so toa pu pu yen pye pare. Tua ka. To chi chou le lai chane. Chou go kho toa pi ba la to. O e ni lai lu pe pye male. E sa po lu ma mi shi ya e. To chi ye. E nga to ka lu ya ra ve ha. Chou miu me ya pu lu lai pya se to. To chi ru kai na chou akong lo pi ma ba. Joko miu liwe kota bivano. Bama lam bione nanjai. Ni ema nigeyame. Tamin sajin kubata chasa jala nga biora. Nanjai piyama piy miwe nguni shari. To ima garo nanjai gu. Achi kasu suji bi le si gu tatoare. Kana jali ro. To ima ro mita su shi mo tamyane. Tatoa java dote. Malaya shari nanjai ni kamya maro. Ni wogu tancha ga ngu jui nire. To ima ro mita su miu da toara tongye shi bi. Toya miyama nanjai li ka bongji jangu toa ka tamin sa yare. A chang ma, kapiya ji umu ka, nanjai li gu tana ka, chang shi son chan miya gu jui mui jin piyate. Dilo ne liye miyau te ni ma, shwa gu tarin tkhu piyana la baare. Tu tarin ga miyu ta toare to ii maru mi ta su, tamya miyama ta piya toa jimin piyate. Mi ta su li u salong ya alaw ni u, shwa gu te la cha baare. Alaw ni gu miyali ro, nanjai li an o ka jini miyare. Pili ro mimi bo ma kao cha bimi di shi ni te tanyo se miya chao nan chai ngu jui shari. To ii maro mi ta su gu shwa ma luri ka kunyi ka ta ju bi jari. To ki sa bide ka shwa ma siwi tku lo jari. To siwi ka ke alongu di ne koya re chao nga ro ma ii maro ye du ma li nan chai ngu sao sha bi bo. Pyo ya ino mui za cha bu bo kwa. Era mui za chene tu shi pyo cha bo. Habya di kili ma ka da lao kai ni ra budu ha mui za cha ma ro. Ho ba ta ji ye. Pyo li pyo tate. Tikili ma ka chotu shwa dwe chu ro chu. Tu shi ni chotu ya pya siya ji ye. Ho pa. Eri kili ma ho chotu ha. Mui sa wu nini ta ta. Shwa ma gu ma tha jena pya. Ha, minu ha le kwa. Ho ha gali ba ha. Palu ta lao ti pyo so ni cha le. Ta so yin ta ji gura me mui sa lai li to. Ha, ta ro pe pya ma rong kwa. Ta ji ra ma pya nai na chotu ha pe pya ma le sen sa ji li pya. Iba kwa. Ta so mui sa wu ki sa le ma pya nai cha ra ho po. Lo mo ma pya nai mo. Taji ya mei gu aalonga danyin danyo tene o piyo cha maare. Dilo ne asi wile pisong toa gere. Shwashi patu ka ma nan chai gu ko ma tha chan lo. Pongji cha ma nan chai gu tamme chui tha cha maare. Nan chai gu shwashi kali luji rui ka shi malo chao. Taka diyan piya na yin na ma. Nan chai yin shi ma la se ta dire. To ka nan chai kamya te piyan gu bi matra ye cha maabu. Ka ma ni la ngao piya ao nao lo da. Nga ma kongji ya ni nene lan ma song ma piya ya re lo. Tati shi chan piya trake ba so yai piya me. Dilo say so jare. Taka diyan le atta ji lo jo ka ne. Song ba toare dure shi yin. Amali, cha umi gu nan chayin ta ta wa to. Cha umi gu nan chayin sure kao ma. Tu ta ne ta lu tiya ra. Shwa piya ta miya ako nan chayin chao lu ta apiya pwe jare. Taka ya ta ma o su ka. Nan chayin ma shi ke. Nan chayin ni de ing li gu mi shu lai lo. Nan chayin ma ni siya ing me toa ke ya re. Tu ka pongji chao ma siya ro ne kapi ya chi ya. Nan chayin dwe te te le sao bi cha waari. Shwa tu jwa ta miya a nan chayin po. Dilo sam lo cha bu siya ro ka ming cha bi me. Siya ro ye shi ma ta na thong hen piu cha re. Nan chayin liya po a bi kutu a yan su wa ra we te ka ji ye. Te ma piya. Kalima li ka miya. Mi zo pa song a le mani ke ya. Ato ne niyo le ato ka yay na se su. O aku ato ma shi yo le. Shwa ka luri ka se su cha piya ne. Te pe ro ro nan chayin lu ye nao yi gu. Se po mi ba re piya. Ikwe. Pomoro le ta nai ta lao to, ta pi ya ra be li. Kata ka shwa ka lure, pe chen di kali ma gu ta pi ro, doka re pi cha me mati bu. Adalu ta doka pi ye, pomoro re ma kenai mao su yin mi re ta ka ji ye. Te ma pi ya, si ya ro ne ka pi ya ji ro, nan chai li dwe su yin ni cha jen me pjate. He, ta mi mi we, shi me, a mi u mao du ro ko pi za ma e, pa lo siya shi lo le mi ye, ko pi za ma so e, ni le mi miya tu cha ka. Ho ba vi chou gu vè tò kò lai ba mè mì yè. I mì mìan tò mì mìan pìan hà kè. Ho kè. Dò wì tìyà pò mè sì yè kai sì mù chàng tà tà rè. Pò mè sì ngà lè tù yè imè tì mà chàng yà rì gù tùy nì mì rè. A chàng mà wè pìu sè jè pìè lù jì tìyà gà. Mè sì. Chàng sòng yà gù tà bì. A rì gà nì nàn chàng sù rè kà lì mà lì u kò lan kè bì bà. Kà lì mà lì gà tù bò wà wì jù rì. Bì bì mà lù. Tù gà nè nì yà tù mà kè tè nì yà bì bì bà. Dì lù pìu bì rò pìu gù tà kè rì. Tu jang pwa me seng seng sa ni yare. Na song ma ro, aku ni lu ni te kali ma li ho, pwa me seng miyan song sha pu yin song piya lai ba do de. Pwa, chutu kore su. Ikwe,
พ่อก็ไกลไหลตาพ่อเจ้าเมียชิลุเลยพ่อทวินตัวคนลาเรจวนเลยไปมานี่จ่าเร่มองดูเนี่ยมองอนุยาชิลาจ่าเร่ตรุณอุกะพ่อเมษยังก็เปลี่ยนมาเว้นใจลาจ่าบีพ่อเมษยังก็มีจ่าเร่ทวินก็ตัวยังเองจึงกูตาแต่ไม่เว้นตัวเกเรมองยูนุเร่พ่อเมษยังชิลุบะเอร่าก็มองยูนุช่างส่งชัวสุรากูจ้าวจ่าดละช่างส่งยาช่างส่งยาจุกการมันตัวยาที่ยูนีน่าการห้องยังตัวพ่อเอมองดูว่าพ่อเมษยังเปลี่ยนเร่ มองดูว่าพ่อแม่เสียงเปล่าเลยมองอุ้งอ่ะวิ่งเปล่าที่เวสเซนซานี่เกเรเปล่าอย่าไปเอาไหมมองดูว่าตาหนูอยู่ลูกกับท้องก้องก้องเนี่ยอันยาตาลูชอตยาวไปอย่ากลัวมีมีอาทุเทนี่ไปยันหน้ากันนี่เงยไว้เสนี่เลยมองดูกันตัวใหญ่แล้วนั่นเสียตาตาแกสบิมยาโกเลยเทมาเสบิจะบังกวนเปลี่ยนมายามกาซีนางปีรอท่าแต่ตัวยาวไปมองอุ้งก็รอมองดูลูเป็นท้องก้องเนี่ยตัวใหญ่ขนาดกูกาลงลงเจ็บเจ็บเจ๊ยันหน้ากาลีรองจ้าจ้ายันหน้าเทมาหน้าแค่ม
lampi thata te tuwe, dudu niya lunga tangton yuaye, kalata gangsa miya pichata lo, pwa me seye aku ya duri le pichare. Ma on senza niya ma pwa me seyo, chou jabu le pya, tajiru piora gu jabu le pwa ye, eh, tajiru ba miya piora ma on ye, ajenjaka chato yuwa taji miu toya le pya, duro yuwa taji le siwe pwe pya me pwa ye, eri ma tamiya ri tatawari su la mateo, mitazu tazu ti toare suwe, tajiru miu ga piya la ro, Uli basi ni eri jau ni pyo ni rao, jau dao na tao laya ti re bia. Shwa na mei ka le pa pyo re shwa ni du re lu jau te ne. I da su ato be kwe, mao nao chu gu toa ko kaya ro ma ve. Ta mi mi wu ye, shi me, a jau toa ko ma bo pa ye, a ji ni ni jau be toa lai me. Pien po chi po chi re mao du ka, ko pia ma sen ka pasu a, chi da long po ang pion wun lai bi nao, chan wang te ma toa toa ba ro re. Chan ye ke re pa me se ne ma on ka ro, jau te ye ya re pyo ni ke ja re. Kana jali ro taji u nao chu tiya, mao du nao ma lai ba la ke ba ro de. Drupong sa ngā alin salu pya niya mu pa me se ngā, hei amho to ko ba la. Pipi si si la lu sha ba re mao yinu ye. Ho bia, mao du piu ro pa ka mimya la ke ba ji ji de su lo, chok tu nao ka ni ap ji lai la ya ra bia. Ho ta la mao du, taji ka ni toa ni lu chok ka amiya lu piu lai ta ba pa ye. Ha, di noa, ngā ka akau ma lu ap ji lai la ke ra, ngā lu lai ya kwa. Taji u nao chuka mao du gu dua ta taji piu ni bi me, mao du ka miya piu ni de. Ji ni de mao onga le piu ni sha wari, pwa me se nga. Ke ba, shao la cha bi be nao chu ye, mao du piu talu pwa ka le, a ji ji ni ya ba. Oho ke ba, pa chao miya ro. Taji u nao chuta ya, mao du a se ma su nai no be, pwa me se ne saka sa piu ni ba do de. Pwa me se nga du ti jane, shua ye ni ya gu taji gu mi le do. Ti ra bo pwa ye. Eri yu ka, Dibiyaa shwate shwa u choye, nao li ngā yuwa ta choya me, era bhi noi shakbi bhe bhiya. Chowte no phe tanya e lao to vi me tene, e, vi le toa ma phe me khayi mo lo miya ba, mao nao choye. Pake sa shi lo le pwa. A chao ngā ro ti cha ma ti ya ti gwe, eri yuwa o shao li ma be, paa sura ti cha ti ya ma. Ta so eri siu toa yi chato lai khe me no pwa. Ti zaka ka mao du piyo lai che me, mao du zaka chao pwa me se ngā kao nyi lai bhi, Mao yinu niya go pwa ka koma wa kwe. Da so yinu chow si ka nwa le shu dwa piu. Da ma pwa ru dwa ya ra sin pi cha ma li. Iba mao nu chu ye, jizu de ma re. Dilu ne pwa me sinu tong da, chang zong yuwa si gu dwa bu kyi sin e dwe a sin pi dwa cha ba to di. Danya e ki sin gu dwa la bi re nao chang zong yuwa e pongji chang gu pwa me sinu yao shi la ke re. E de ri tene la cha piya la cha. Chang bo we dan da dwa lai no, zero piya shi re kamiya. Hoke hoke. Pongji chang wen adre maa nwa le chulai dore. Nwa miya gu pa la re kao yu miya gu cha jui lai bi nao. Tong ta chang saang po gu tala ke cha paro di. Chang saang po maa piya sao pashu ni di. Chang tai siya ro ka. Pwa me se nu gu miya toa ke bi. Ho, e de ri ba la. Din ba piya. Tuwe ro ru ka tang tong shua ka ba piya. Pwa me se nga siya ro gu pi cha bi nao. Mao duro ne du siya ro gu u cha gato paro di. Garo bi li maa siya ro ka. Tang tong yu a su la pi ye ka le tika maa ji. Ti yuwa ne ngā yuwa jo lao ka ba paya, ka yi ka ro to wii ba re, te pe roru la ya ra guwa, tanya ee cha ba re paya. O, te wii re ki ba la, pa chao miya shi lo la ya ra ba le teke ma ji. A chao ngā ro, ti yuwa ma ni de nan chai su re ka li ma li o, la song sa na ba paya, nan chai, ho sa teke ma ji, te ma paya. Nan chai ne pa chao miya shi lo rong teke ma ji ye, a chao ngā ro di lo ba paya. Pa me se ngā tu ma ke re ee me chao ya re, Siya ro piya gu piyo lai paro re.
ทุกการเสียรอบยากันเลยแต่เดี๋ยวพิจารณาเลยปีหลังเสียรอบการนั้นใจจะมีกูจะเชื่อลุงยายตบหัวทามยาวว่าพ่อแม่เสียงอุปยาเกเรอาจารย์สอนกูที่สุดตัวเลยก็พ่อแม่เสียงก็นั้นใจลีกูตั้งใจดูว่าลาเกเรเฮ้ชาวมาส่งในเอาแล้วในนี้เนี่ยอเมจิตยาวชาวนี้เด้เด้เพื่อมาอยากด่าเราหนี้หางก็หูหนูไหลเขาไปสวยแต่จีเอ็มมาชาวนี้ละแต่จีเอ็มมาถ้าสุดทุกอย่างกันก็หน้าปอบ้ากันก็หน้าเราเอ บ้ากันก็ยามาลงตัวจะรู้จักกูจะเล่าทุกข์กับเบนี่เลยหัวใจตีรู้มากกว่าในนี้ใครยามาบ่อีเหี้ยนี่เปล่าเลยหัวตาเบ้แต่สุดท้ายตัวเปล่าอย่างเลยแล้วคุยตัวจ้าเบ้ช่างส่งยาสีแต่จีเอ็มมาพ่อแม่เสียงนู่นเลยเด็กกูจ้าเลยพ่อแม่เสียงตัวเอาเล่นเป็นยาเต็มยาเนี่ยในนี้ตัวลูกแต่จีอาไม่เสียทาวาเลยตัวกาแต่จีก้าวันตาอายาจูจูเลยแต่จีกูรังกาชวามาลูเลยกูเปล่าเปล่าเลยเลยยังพ่อแม่เสียงอะไรอยากด้วยจ้าตัวเลย ยาพยาในเกเรลุงยาต่อเลยทุกทุกเปลี่ยนใจอยากกาแต่เธอเป็นเพียงเจ้าทว่าการทุกอย่างมาเอาเล่นเป็นยามยาแต่ยังเจ้านั้นใจงูเช่นทบีบุบเป็นเช่นไรแต่ช่วงนั้นใจงูเช่นปีบากาช่วยงูมีปีเมลุเปียจ่ายที่ลุงไล่เอาปุ๊กเกจ่ายยอดตัวยอดตามยากูพ่อแม่เสียงจีกาแต่เป็นชามีเลยปีน่าวถ้าส่วนนั้นใจงูที่กูขอลาปีจ้าวะใช่หรือไม่ลาฮิตว่าก็ชามีลุงเนี่ยตอนเดินผ่านมาเล่าไหนมาวลาจ้ากว่า ชาตุยาตารุเลยพ่อเมื่อเส้นสกากุลและแกนายจารีทุดรุทัตวาลีรอเจียเจียมังดูรูอามายโนเนียทุดรุนักกว่ามีไรตัวบีกะลิมาลิวพ่อมามาที่ขยาวกาเวปีจากเวโอเคปะมังดูเนี่ยมาองเลยอันเลียมยันทัตวาจาวาตัวดิแน่ใจแน่ใจนี่กูทัตลาเกษะเฮ้แน่ใจอากูคนียาไม่เจ้าละโชคบาริกว่าไอเนื้อเวมบิสเวกจาราบ่นี่จะบอกนี่จะบอกชาตุยาตารุหันแน่ใจไอเชมาโอเฮนี่จารี อันนั้นมาอันยังไล่ลาจารีมองดูเนี่ยมาอนุกาทุยาตุยาตามยากุตาสิไลปีพ่อกาจะดูเนี่ยกูไปใครไล่ตาแต่เจ้าขมยารุกะลิมาลีกูไม่ที่จาวาเนี่ยมองดูตาสิไลเตกะอาลูยิงตัวจาวารีมองดูว่าเชนชีมาลุมยากุเตยมาองกากะลิมาลีสิเรเอ็นจวงกุเวนตัวปาโตเตยเอ็นจวงกุเจ้าตัวเจ้าเดนียมาจงจงลีแทงงูจุนิชาเรนั้นใจกูมาองจุนไลยาเซมากรพิมีเอกะลิมาลีบลาดังเจ้าหนีไล่มาเลย อดีตในตะเพียนชาลัยเจกะลิมาลีลากูที่ในไลเกะหูมาพ่อกากะลิอยู่ด้วยเช่นโลกูจีรูขอการไลเตะกะลิอยู่ประตูมาที่กามาลูกเสียวใส่ชานอมาองกาเปียวลีรอเจ้าในเยือนนั้นใจลีกามาองกูจีในชาลีขณะจารอมาองกูชงตัววงชากาเก้าเนียปียาวารีที่ลุงเนี่ยมาดูเนี่ยมาองกานั้นใจลีกูคอยอยู่ลาเกอเร่พ่อแม่เซนเชกูคอลาลีรอพ่อแม่เซนกานั้นใจลีกูจีมีเร่เอาเวซ่าส่งมีอาเปียปีนี่เดนั้นใจลีมา แต่ใจเย็นนี่น้องชิสเวกลิมาลีเดียวเพียงในเมื่อสบีพ่อแม่เสียงด้วยมีเร่นั้นใจเลียเลยพ่อแม่เสียงอุจินิชาวารีชาตุยาตาริยาวลาตามูพ่อแม่เสียงเลตเพะนั้นใจเลียเลโกไกตาบีเจเนเลตเพะกาตุยตามวิโกทาวกาแต่จีเอจาวันเตอุโคตาบารอเรอาลงกาเลพ่อแม่เสียงนั่งมาไล่ลางเกจารีจาวันเตอุโคตาบารอเรอาลงกาเลพ่อแม่เสียงนั่งมาไล่ลางเกจารีจาวันเตอุโคตาบารอเรอาลงกาเลพ่อแม่เสียงนั่งมาไล่ลางเกจารีจาวันเตอุโคตาบารอเรอาลงกาเลพ่อแม่เสียงนั่งม
ဒီကလေးမလေးကဘာပညာမှမတတ်ပါဘူးဒါကဒီကလူတွေရဲ့ဆော့ဆဲချက်အမှားတစ်ခုပဲဟာဘလို့ဖြစ်နိုင်မှာလဲမဟုတ်တာကွာဘာလို့ပြောရလဲဘာတတ်တယ်ရှိလဲအားလုံးကမကြေမနက်ဖြစ်လာကြတယ်ထိုစဉ်ရွာဦးကျောင်းဆရာတော်နဲ့ကပ္ပိယကြီးတို့ရောက်ရှိလာခဲ့တယ်ဆရာတော်ဘုရားကဖွားမယ်စင်တို့အနည်းကိုလာရက်တဲ့အခါအားလုံးကလက်အုပ်ချီတားကြတယ်ဒီကတက္ကမကြီးပြောတာမှန်တယ်တက္ကတက္ကမတို့ဖုံဖုံကိုယ်တိုင်တားမြစီးမြနိုင်အောင်ဒီတရွာလုံးကဆော့ဆဲခဲ့ကြတာအဲ့ဒါလေဒီကလေးမလေးရဲ့ဘယ်ဘွားကမှမသိရဲ့ဝတ်ကြွေးပေါ့အခုတော့သူ့ရဲ့ဝတ်ကြွေးတွေလည်းကျွတ်လွတ်ချင်တမ်းပြီလေဟောရီတက္ကမကြီးဖုံဖုံတို့ရွာကိုရောက်လာရတာကဒီလိုဆိုပြီးတော့ဖွားမယ်စိဒီရွာကိုလာခဲ့ရတဲ့အကြောင်းရင်းကိုအားလုံးကိုပြောပြလိုက်တဲ့အခါအားလုံးကအံ့အသင်ကုန်ကြပါတော့တယ်ဒါတော့ဝေးတာကိုလာတယ်အေးဒါဆိုဖွားကတော်တော်ထက်မယ်ထင်တယ်ဒါဆိုနန်းချိုင်လေးကလူကောင်းပေါ့အားလုံးနားလေသွားချိန်မှာမိပါရီစုံနေအတော်ကနှိပ်စက်တယ်ပြီးတော့အတော်မိသားစုကိုထပ်ဆုံးရှုံးရတယ်ဒါရီအားလုံးကသူ့ဘဝရဲ့ဒုက္ခတွေပဲဒါပေမဲ့ဒီရွာကလူတွေရဲ့ဒုက္ခတွေကိုပါသူဆက်ပြီးတော့ဝတ်ကြွေးဆက်ရပြန်တယ်ဒီတော့ဒီကလေးမလေးကိုဘွားတို့နေတဲ့တောင်ထုံးရွာကိုခေါ်သွားပြီးလူကောင်းသူကောင်းဖြစ်အောင်သူတပားပေါ်ကိုကြောင်စိတ်ဒုက္ခမရအောင်ဘွားကျွေးဝဲဆောက်ရှောက်ထားမယ်ဒါဆိုရင်ဒီရွာကလူတွေလည်းအေးချမ်းကြတာပေါ့မဟုတ်ဘူးလားအားလုံးကနန်းချိုင်ပေါ်မှာမားခဲ့တာတွေကိုပြန်တွေးရင်စိတ်မကောင်းဖြစ်မိကြတယ်ဇီယာတော်ဘုရားကတက္ကမလေးနန်းမြန်ကရောဟ
ဟောရီကတက္ကမကြီးနဲ့လိုက်သွားခြင်းရဲ့လကွယ်တပည့်တော်လိုက်ပါမယ်ဖေယဆရာတော်အမိကိုနန်းချိုင်ချက်ချင်းဖြစ်တယ်မောင်တို့မောင်အုံးနဲ့ကပ်ပြရချီရလဲနန်းချိုင်လေးရဲ့ဖြစ်ကြောင်းဝန်တာအာရဖြစ်နေကြတယ်ညီမလေးကလည်းသဘောတူတယ်ဆိုတော့တပည့်တော်တို့ကိုပြန်ခွင့်ပြုပါဖေယဤကွယ်အချင်းရှိတော့ပြန်ချပေါ့တက္ကမလေးနန်းချိုင်ဘွားစကောက်နားထောင်ရမယ်နော်ဟုတ်ကဲ့ပါဘွားနန်းချိုင်လေးကဖြစ်တယ်ဘွားမယ်စေမောင်တို့မောင်အုံးနဲ့နန်းချိုင်တို့ဟာဆရာတော်ဖရားကိုကတော့ကြပါတယ်ဆရာတော်ဖရားကစုမကောင်းများတောင်းပီးနေပါတယ်ပြီးနောက်နန်းချိုင်လေးကကပ္ပယာကြီးကိုပြေးဖက်လေတော့ကပ္ပယာကြီးကလည်းဝမ်းနဲ့စိတ်ဖြစ်မျက်ရည်များကြကနန်းချိုင်လေးကပ္ပယာကြီးနန်းချိုင်လေးစီကိုလာလိုက်မယ်နော်နန်းချိုင်လေးကဘွားစကားကိုတိတိကျကျနားထောင်ရမယ်ကြလားဟုတ်ကဲ့နန်းချိုင်ဟာသူ့ကိုစောက်ရှောက်ခဲ့တဲ့ကပ္ပယာကြီးနဲ့ဖန်ရင်နဲ့ငိုနေရှာပါတော့တယ်ခဏကြာတော့ကပ္ပယာကြီးကလူချင်းပြန်ခွာလိုက်ပြီးမောင်အောင်အသိမ့်ပြထားတဲ့လဲပေါ်ကိုနန်းချိုင်လေးကိုတင်ပေးလိုက်ပါတယ်ဘွားမစင်တို့လဲပေါ်တက်ချိန်မှာအလုံးကနှုတ်ဆက်ပြန်သွားကြလိမ့်ပြီနန်းချိုင်အကိုကြီးတို့ခွန့်လွန်နော်နန်းချိုင်ရွာကိုလဲလာနော်ဦးကြီးတို့နန်းချိုင်ကိုမျှော်နေပါမယ်ကွယ်နန်းချိုင်လေးအလုံးနောင်တများပြန်နှုတ်ဆက်ကြပါတယ်ဘွားမစင်တို့တောင်ထုံးရွာကိုပြန်ရောက်တဲ့အခါဒေါ်ဝင်းကနန်းချိုင်လေးကိုချက်ခင်ရှာတယ်နန်းချိုင်လေးစာဝဝဖို့အားစာသူ့ကိုယ်တိုင်စီစဉ်ပေးတယ်ထိုမျက်မှောက်ကဒေါ်ဝင်းကတနခါကစာတိချလိမ့်ပေးတယ်နန်းချိုင်လေးလည်းပျော်နေရှာတယ်ဘွားမယ်စိန်ကသမီးဖြစ်သူနဲ့နန်းချိုင်ကိုကြည့်ကအမေမရှိတော့ရင်ငါသမီးလေးအဖို့ရပြီပေါ့လို့ပြောရှာပါတော့တယ်ဘွားမယ်စိန်နဲ့ပုံနကတိုက်တော့အိမ်အိုကြီးမြေရေဖောက်တောက်ရီလေးတစ်ခွက်လောက်ခတ်ပေးပါအောင်ကွယ်ဟုတ်ကဲ့ဘွားနန်းချိုင်လေးအားပြောလိုက်လေတော့ဘွားမယ်စိန်ထိုင်နေတဲ့နေရာကိုနန်းချိုင်လေးကရေခွက်လေးကိုကင်ကရောက်လာခဲ့ရှာတယ်ဘလို့လဲမြေဘွားတို့စီမံနေရတာစိတ်ချမ်းသာရဲ့လားနန်းချိုင်စိတ်ချမ်းတယုံနေမကဘူးနေရတာပြောပါရဲဘွားရဲ့ပြီးတော့မေမေဝင်းကိုလည်းနန်းချိုင်ချက်ပါရဲအေးကွယ်မျိုးတို့အစဉ်ပြေးကြရင်ဘွားကလည်းကျင်းနေပါရဲနန်းချိုင်ဟာဘွားမယ်စိန်ရဲ့သမီးဖြစ်သူဒေါ်ဝင်းကိုမေဝင်းလို့ခေါ်ပါရဲဘွားရှိလာပြီကျွတ်တို့ဝင်လာခဲ့ပြီနော်ချန်ပြင်းမအတန်ကိုဘွားမယ်စိန်တို့ကြားလိုက်ရှာပါရဲမကြခင်မောင်တိုးနဲ့လူစိမ့်အမျိုးသားတအူတို့ရောက်ရှိလာခဲ့ကြရဲကုပြစ်ကိုရောက်တဲ့အခါမောင်တိုးကဘွားဒီမှာအဲ့တဲ့ပါလာတယ်နောင်ကြီးဝင်ထိုင်လေဗျာ။ဒါနောင်ကြီးတွေ့နေရဲ့ဖွားမင်စိမ့်မဲပြု။ဟုတ်ကဲ့။ထိုင်ကြပါထိုင်ကြကွယ်။အေးကွယ်ထိုင်ကြပါထိုင်ကြပါ။ဖွားရီဟော်ရီကနောင်ကြီးနဲ့ကျုပ်ကရွာလေးမှာစုံလာခဲ့တာ။သူကဖွားမင်စိမ့်အိမ်စီကိုညွှန်ပေးပါဆိုလို့ကျုပ်ကဒီထီလိုက်ပို့ပေးတာပဲပြု။အေးကွယ်ဒီကမောင်ရင်ကဘသူများတော့ဖွားစီကိုလာတာဆိုတော့ပြောပြစမ်းပါအောင်ကွယ်။ဖွားမင်စိမ့်ကလူစိမ့်မျိုးသားကိုမင်းလေတော့လူစိမ့်မျိုးသားကသူ့ဆောင်းလာတဲ့ဝါကမကိုချုပ်ကသူ့ရဲ့ဘေးကိုချလိုက်တယ်။ပြီးနောက်ဖွားမယ်စိန်ကိုကြည့်ပြီးကျုပ်နာမည်ကမျိုးကြိုင်လို့ခေါ်ပါရခင်ဗျာ။လာတော့ကတော့ပေကုန်းရွာကပါ။ပေကုန်းဆိုတာဟိုပေပင်ကုန်းမျက်နှာကရွာလားကွယ်။ဟုတ်ပါတယ်အဲ့ဒီရွာပါပဲ။အိုးဝေးတဲ့ခီးပါလာမောင်ရဲ့။အเจ้าများရှိလို့ဖွားစီကိုလာရတဲ့တုံးဆက်ပြီးပြောဆက်မှာကွယ်။ဟုတ်ကဲ့ဒီလိုလာရတာကျွန်တော်ဇနီးကြောင့်ပါ။ပြောရရင်တော့ဖွားရဲ့ကျတို့ကညာကစားဇနီးမောင်နှံပါ။မိဘတွေကသဘောမတူလို့ပြေးထွက်လာကြရာကနေပေပင်ကုန်းရွာကိုရောက်လာခဲ့ကြတာပေါ့အဲဒီကနေတငယ်ချင်းအကူကြီးနဲ့လူမနေတဲ့အင်းပေါ်လေးပြောရင်တော့လူမနေရတဲ့အင်ကြီးပေါ့ဗျာအဲ့လိုအင်ကြီးမှာကျွတ်တို့လင်းများနေရင်နဲ့အခုဆိုရင်ကျုပ်ဇနီးတရာကုမရနိုင်အောင်တတ်တတ်ကဖြစ်နေရပါတယ်ဘွားရဲ့မောင်မျိုးကြိုင်ကပြောရင်းနဲ့မျက်ရည်ကျရှာတယ်သူရဲ့မျက်ရည်များကိုလက်ဖြက်တုပ်ဖယ်နေခဲ့တယ်နားထောင်နေကြတဲ့မောင်တိုးနဲ့ဖွားမယ်စိန်တို့မြေးပွားဟာမောင်မျိုးကြိုင်တို့ဖြစ်ပျက်စိုးအတွက်စိတ်မကောင်းဖြစ်နေကြတယ်။မောင်မျိုးကြိုင်ကဆက်ပြီးကျုပ်လဲကျုပ်ဇနီးကိုကုသပေးဖို့အတွက်ဆရာမျိုးစုံပြင်ပြီးတော့ခေါ်ခဲ့တာပါ။ဒါပေမဲ့ဘာမှမထူးခြားခဲ့ပါဘူးဗျာ။ကုသစေလေးကြောင့်အလုတ်ကလေးရှာလုံးလိုက်ဆရာရှာလိုက်တဲ့အခုဆိုရင်နှစ်လလောက်ထိကြာနေခဲ့ပြီ။နောက်ဆုံးသွားရင်လာရင်လည်းဘွားကြောင့်ကိုကြားသိရတော့ကျုပ်ချက်ချင်းဒီကိုလာခဲ့ရတာပါဗျာ။မောင်ရင်တို့အဖြစ်ကလည်းစိတ်မကောင်းစရာပါလား။ကြည့်ပါလေ။ဘွားမောင်ရင်အတွက်ဘာလုပ်ပေးရမလဲ။ဘလို့ကူညီပေးရမလဲဆိုတာသာပြောကွယ်ဖွားမစိန်ကမေးတဲ့အခါမောင်မျိုးကြိုင်ကဝန်တာအာရနဲ့ကြောက်ကြမိတာအမှန်ပါပဲဗျာ။ဗာများတို့မောင်ရဲ့အော်ဒီလိုပါ။ဖွားမစိန်ဆိုတာလူတွေပေါ့အမြဲစိတ်ကောင်းစေတနာထားတတ်တဲ့သူဆိုတာပါ။စိတ်ကောင်းစေတနာကောင်းဆိုတာလူတိုင်းမှာရှိပါတယ်ကွယ်။လက်တွေ့အသုံးမချတတ်တာကဲပါ။မောင်ရင်ကိစ္စကိုသာပြောပါ။ဖွားကပြောဆိုရင်ကြောက်ပြောပြီဗျာကြောက်လေ။ဖွားကိုပေကုန်းရွာကိုပင့်ခေါ်ချင်တော့ပါ။ဒါမှသာကြောက်စနစ်ရောကောင်ဖွားဘက်ကကုသပေးနိုင်မှာမို့လားအင်းပေါ်လေလူနာရှိရာကိုဖွားလိုက်ခဲ့ရမှာပေါ့ကျုပ်ကျေးဇူးတင်လိုက်တာဗျာဖွားရဲ့ကျေးဇူးကျုပ်မမေ့ပါဘူးမောင်မျိုးကြိုင်ဝန်တာအဖြစ်ဖွားမယ်စိန်ကိုရှက်ကုတ်ကတော့တယ်ကဲလေမောင်ရင်လည်းခရီးပန်းလာတာဆိုတော့ရေမိုးချိုးထမင်းဆောင်ပေါ့
ောင်တို့ရေဒီမောင်ရင်လေးကိုကူညီပေးလိုက်ပါဦးထမင်းစားဝတ်အတွက်တော့မိမလေးနဲ့မိဝင်းတို့ကပြင်ဆင်ပေးထားကြတယ်ကွယ်ဟုတ်ကဲ့ပါဘွားဒီလိုနဲ့ခရီးဝေးမှာလာခဲ့ရတယ်မောင်မျိုးကြိုင်အတွက်ဖွားမယ်စိန်ကပြင်ဆင်ခိုင်းတော့တယ်ရေချိုးရံအတွက်မောင်တို့ကခေါ်ဆောင်သွားပြီးထမင်းဟင်းတွေကိုမိဖို့ထဲမှာဒေါ်ဝင်းတို့ကပြင်ဆင်ပေးနေကြပါတယ်ဒီလိုနဲ့နောက်တစ်ရက်မှာမောင်တို့မအောင်နဲ့ဖွားမယ်စိန်တို့ကမောင်မျိုးကြိုင်နဲ့အတူပေကုန်းရွာကိုလိုက်ပါလာခဲ့ပါတော့တယ်။မောင်မျိုးကြိုင်ကလဲကြုံများခြေချင်းခရီးဖြင့်လာရောက်ခဲ့သူဖြစ်တာမို့မောင်တို့တို့ဟာမိမိတို့လဲနဲ့နွားများကိုယူဆောင်လာခဲ့ကြပါရယ်။ပေကုန်းရွာကိုရောက်ဖို့အတွက်လဲဖြင့်နှစ်ညအိတ်ခရီးမောင်းနေကြရတယ်။ပေကုန်းရွာကိုရောက်တဲ့အခါဒေါ်နေရဲ့အိမ်စီကိုရောက်လာခဲ့ကြတယ်။ဒေါ်နေဟာမောင်မျိုးကြိုင်လှုပ်လှုပ်တဲ့အခါဇရာရှာတဲ့အခါမျိုးမှာမချစ်ပိုလေးကိုဂရုစိုက်ပေးပါရယ်။ဒေါ်နေနဲ့သူ့ရဲ့ယောက်ျားဖြစ်သူတို့ကမောင်မျိုးကြိုင်နဲ့မချစ်ပူတို့ကိုစာနာတနာကြတယ်။ဒါကြောင့်အဆက်ဆက်ရရကူညီတနာကြပါရယ်။အကြီးကြီးဒီမှာကျုပ်အဲ့တဲ့တွေခေါ်လာခဲ့ပြီဗျ။လာပြီမောင်မျိုးကြိုင်ရင်လာပြီလာပြီ။ဒေါ်နေနဲ့ဒေါ်နေယောက်ျားတို့ကအိမ်တွင်းမှထွက်လာပြီးဖွားမယ်စင်တို့ကိုကြိုးစိုးကြပါရယ်။ငါတို့တို့အိမ်ထဲကိုသွားနာလိုက်ကွာ။ဦးကြီးလှဲ့ချွတ်ပြီးတော့နွားတွေအစာကျွေးရေးတိုက်ထားလိုက်မယ်။သွားချီကြဝင်းနာကြပါကွာ။ဒေါ်နေယောက်ျားကနွားများကိုအစာကျွေးကရှိတိုက်ပါတော့တယ်။ဘွားမယ်စိန်တို့ကိုဒေါ်နေကအိမ်အတွင်းကိုခေါ်လာခဲ့ပြီးရင်းနှွေးချမ်းနဲ့မုံပဲတရေစာများကိုချခင်းပေးတယ်။အရေးချုပ်မင်းမချင်းတွေကဘလို့ရှိလဲဗျ။မောင်မျိုးကြိုင်အမေအားဒေါ်နေကချစ်ဖို့လေးကအစာသေးချမစားဘူး။အရေးဖြစ်ချော့ချော့ကျွေးယူရတယ်။အော်ဟစ်သေးတယ်မောင်မျိုးကြိုင်ရဲ့ကျိုးလည်းအရေးတို့ကျေးဇူးကိုမမေ့ပါဘူးရှိရဲ့။အဲ့ဒါတွေပြောမနေနဲ့အရေးတို့လင်မယားမှာတားသမီးမရှိတော့မောင်ရင်တို့ကရီးတို့တာသမီးလိုဖြစ်နေပါ යි ကွယ်ဒေါ်နေရဲ့စကားကြောင့်မောင်မျိုးကြိုင်ကောင်းငင်းငင်းဖြစ်နေရယ်ဖွာကလေးမလေးကိုကြည့်လို့ရမလားအခုသူ့ကိုဘဲမှာထားထားကြတယ်လေအပေါ်ထက်ကခန်းထဲမှာရှင့်စစဖြစ်တုန်းကတိမ်မာပဲကြိုးချီထားရတာပါနောက်တော့သူ့အတွက်လည်းစင်ပြေအောင်အခန်းထဲမှာပဲထားပြီးအပြင်ကနေတော့ခတ်ထားလိုက်တော့တာပါဒါဆိုရင်ဖွာအရင်ကြည့်ချင်တယ်ကွယ်ဟိုဖွာတို့လည်းခရီးပန်းလာတော့ထမင်းစားရီချိုနေနေနေအရင်ဆုံးလောက်ဆရာရှိတာပဲဖွားလောက်ချင်တယ်။မောင်မျိုးကြိုင်စကားဆုံးမှာဖွားမယ်စင်ကတားဆီးလိုက်ပါရယ်။ဒီလိုနဲ့ဒေါ်နေဥဆောင်ပြီးဖွားမယ်စင်အခန်းရှိရာကိုဖွားမယ်စင်တို့ကိုခေါ်ဆောင်လာခဲ့။ဖွားမယ်စင်တို့ကိုခေါ်ဆောင်လာခဲ့တယ်။အခန်းတော့ကိုရိုက်ဖြုတ်ကတကားကိုဖွင့်လိုက်ချိန်မှာအခန်းအတွင်ဖြာကျန်းထက်မှာလက်အိတ်နေတဲ့မချစ်ပူကိုတွေ့လိုက်ရတယ်။မချစ်ပူကထမင်းကိုကောင်းစားမစားလို့အာရုံများချိနေနေရှာပါတော့တယ်။သူ့ရဲ့မျက်လုံးစုံကလည်းကြောက်အံ့ဖြစ်လို့နေတယ်။ဖွားမယ်စိန်ကခန်းတွင်းစီကိုဝေးဝါးကြည့်နေတယ်။ပြီးလေတော့ကဲအောက်ပြန်ဆင်းကြမယ်။ဖွားမယ်စိန်စကားအတိုင်းမချစ်ဘူးကိုတော့ပြန်ခက်ကအောက်တက်ကိုဆင်းလာခဲ့ကြပါတော့တယ်။အောက်တက်စပွဲမှာရောက်ချိန်မှာတော့ချစ်ဘူးလေးပေးမှာနနာဘဝရယ်ရှိနေရဲ့မောင်ရင်။ဗျာ။ဟင်။ဟုတ်တယ်။အခုနနာဘဝရယ်ကမောင်ရင်တို့နေခဲ့တဲ့အိမ်ကြီးကပါလာတာလို့ဖွားထင်တယ်။အဲ့တော့အဲ့ဒီအိမ်ကိုဖွားတို့နီလန်ဖြိုချဖို့လို့လုပ်လိုက်မယ်။အိမ်မှာတိုက်ထားတဲ့အတက်တွေကမောင်ရင်ဇနီးကိုလာထိနေတာအချင်းကမရှိဘူးကွယ်မြေတက်အောင်လှန်ပြီးအဲ့ဒီမှာထားတဲ့အရာတွေကိုဖယ်ရှားပေးနိုင်မှမောင်ရင်ဇနီးတက်တာရရလိမ့်မယ်မဟုတ်ရင်တော့ဖြစ်ဖွားလေးကဲမရပေဘူးဒါဆိုကျွတ်တို့အိမ်ပိုင်ရှင်ကိုသွားပြီးတော့ခွန်းတောင်းမယ်ဗျာအကြီးတို့လင်မယားလေးလိုက်ခင်မယ်မောင်မျိုးကြိုင်ဖွားမယ်စိန်ကဒေါ်နင်းရဲ့အိမ်မှာသာနေခဲ့ကြတယ်မောင်မျိုးကြိုင်နဲ့ဒေါ်နင်းတို့လင်မယားကအိမ်ဦးကြီးပိုင်ရှင်တထေးဦးလေးသွင်စီကိုသွားကြကုန်ပါတော့တယ်မောင်တို့စန်တိုးလောက်မောင်တို့စန်တိုးလောက်တဲ့ချက်လိုက်မောင်အောင်ကရွာရဲသွားအမေသားရရဝတ်သားရရရှာဝဲခဲ့ဟင်းတိုးစာချက်နော်ဟုတ်ကဲ့ကွာကျတို့ပြန်အောင်လုပ်ပေးပါမယ်ဒီလိုနဲ့မောင်တို့ကဒေါ်နေတို့အိမ်မှာထမျိုးတည်နေခဲ့တယ်မောင်အောင်ကရွာထဲမှာမိကမြန်ကဟင်းဝဲသွားရတယ်မောင်အောင်ပြန်ရောက်လာခြင်းနဲ့အတူမောင်မျိုးကြိုင်တို့လည်းပြန်ရောက်လာခဲ့ကြတယ်တို့ကဖွားရင်အိမ်ပိုင်ရှင်ကသူ့အိမ်ကနန္နာဘဝတွေမရှိဘူးဆိုရင်ကြိုက်တယ်လို့လုပ်တယ်ဗျာကျို့တို့လည်းကုညီပေးအောင်မယ်တဲ့ဒါဆိုရင်ခုပဲစကြတာပေါ့မောင်ရင်တို့ကအိမ်ဖြိုပြီးမြေကိုလှမ်းမှာလှမ်းရင်လဲတွေ့တဲ့အင်းချက်ပါညာဖွားစီကိုလာပေးကြဟုတ်ကဲ့ဖွားမောင်မျိုးကြိုင်တို့ရွာသားများကိုခေါ်ယူကစတင်ကြတော့တယ်မောင်အောင်နဲ့မောင်တို့တို့ထမင်းကြက်လာချိန်မှာအပေါ်ထက်ခံကိုသွားကြတာပေါ့ဟင်းဟိုထမင်းအိုးတွေမယူလာကြတယ်အခန့်တကာကိုဒေါ်နင်းကဖွင့်ပေးတယ်ဟင်းတွေထမင်းတွေကိုသကောတွေတုံချလိုက်တော့ဖက်ရွက်များခင်းချင်းထားတဲ့သကောတွေကိုထမင်းများဟင်းများကိုလောင်းချလိုက်ပါတော့တယ်။ဇကောထဲမှာပြေးမောင်းနေတဲ့ထမင်းနဲ့ဟင်းတွေအနံ့ကအခန်းတွင်းကိုပြန့်နှံ့လို့လာတယ်။သူကလှဲအိတ်နေတဲ့မချက်ပူနိုးလာခဲ့ပါတယ်။
Luna laje canego laje de. A canama tashi de. Tamizoko a tremian tajema, lule taka, tuniago pito abaro de. Pino lena pepia tamina henrico de than sarore. Palo palampia sai, tamimia himiaka, machepo mianama pitano nigere. Sajana sabino nia pianjaque. A matari atatriole paruka, peshapia navy. Dio di ain darigo sabiro, toka ma pita manero. Promise ain than jam machepoca. สาตองเนี่ยมามีลงจีผิวๆจีเปลี่ยนแล้วจีเลยขณะจารอกองทัศน์เสด็จใหญ่เลยอารมณ์สาตองลูกคงตัวเล็กกามาพ่อไม่เซ็งกันมาเชื่อปู่ยังกังกุลแล้วไงไหลไปแกเชื่อปู่ตมีตมีมาชีเรอแต่สุริโกพ่อเพชรชาไปนี่เลยมาเก้าในจารีเปล่าแกมาเสกเวที่ลูกเปล่าในเชื่อมาเชื่อปู่กันเลี้ยนี่มาเลี้ยจารุตัววารีตัวอันนี้เลยถ้าเจ้าอาชีจารีเรดีกาทาวิจุยไปหรอโอเคป้าป้าเจ้าเชื่อปู่เลี้ยคิวใส่ไปบ้างไหม ที่รู้จะในกองน้องเอ็มพิวมีแรงปีจาริกาพ่อจะรู้จานาริชิบ่าวเอาเมียใจเล่าเทมาปาลาเรียชามยาเอาพ่อไม่เซ็งชิไลมีเลยไปลีร้องมันนี่รักกูเอ็มยี่จีเรามาอินเจอร์เทวิตเย็นในไต่ทาราเวปนักการไต่เดลูกคอร์เรลูมตีตีทีวีที่สิ่งงามเปียกบ่อากูรออินเจอร์ยาวิสุรพ่อเอาไปกูพ่อไม่เซ็งงาอินเจอร์มียาโก้แล้วอยู่ไปมิชูพิเศษเลยเดียพี่ตัวเรออินเจอร์มียาโก้จีนใจ มายนูรีพามาปูบะมณีจานิรอเอ็งไปเชงโอเล่พงจีเป็นบีไปเยี่ยมเพียงส่งกับปีโบตรีปีไล่เปล่าโอเคเจ้าตัวพี่ไล่เปล่าไหมพ่อเอ็งจะมียาโก้พิเศษมีแต่ปีน้องมาเชื่อปู่กับที่ติดต่อตาตาลากันเลยมูลาได้เสียมียาเพียงกางมอลากันบีอาชีพเอาตาซาตองนี่เกี่ยวชาวเจเอ็งไปเชงโอเล่ตัวงานเล่พ่อไม่เซ็งโอลายก็จ่อเลยที่รู้เนี่ยพ่อไม่เซ็งโอกาปีเป็นกงชัวมาลิงอาเยี่ยมยาในทางเกจาร์เอ ทุยมีอาการส่งลิมาต้องทนอยู่สิ่งกบยาลากิจาบารอดีเอามิวใจเนี่ยมาเชื่อปูรุกุระตอนนี้นุลิมยามาตาดมีมีอาเพียงคอยมุ่ยซาท่าจารียาอุลิตุยเอมาเชื่อปูรุมันนี่พิจารณาบาบุประเดี๋ยวมีอาเช่นน้อยเดี๋ยวมาเลจมารุยเชนิกานีแสดงความมีอาสากุเตสปิดามาพิจารีอากุลมีอาเป็นนาเสนอตัวเลจิซุมยาจิตมาเรเช่